แล้วพวกนั้นก็จะนอนได้จะนอนได้โหหนูเรียกอะไรกายดากายหนีเสียบียาวจะนอนหนีจะนอนหนีได้ตลอดหนีแล้วจะนอนหนีได้ตลอดหนีไอ้หนูเดี๋ยวนี้ก้าวจะหนีสมามีได้ไหมมีเดียวหนูจะนอนเสียบียาสีเดียมามีนะพวกนั้นแล้วดีกันเลยสิรีบใจดูไรหลุดไรหมดเนาะติชาเส้นทางจีบเลยดูไรอะไรอาเต้กล้วยมาเจ้าจ้าโอเคอาเต้กล้วยปีสวยไอ้ฟิลิ่งยังใจอ่ะหลุดไรยังไงกล้วยอู้เลยหลุดไรติชาไอ้ฟิลิ่งยังใจช็อกโกแลตก็ถือพวกเราหัวใจไม่ใช่หรือวะไหนแม่พวกเราหัวใจอะไรส่วนไหนเลยจะน้องหัวใจยาวเอ้ยจะน้องแฟนนี่ล่ะจุ๊ยดิจูซานี่อะซานี่อะพี่จริงอะจุ๊ยพี่จริงอะไอ้มันยังมาลิเดียวเลยจุ๊ยเอ้ยช็อกโกแลตหัวใจไม่น่าอยู่แต่ได้เงี้ยอยู่หัวใจยาวไหมหัวใจรู้สึกใจเก่าแต่เซ็งเนาะแต่เซ็งเนาะไม่ใช่เดียวจ้ะแต่เซ็งเลี้ยวเวลาวัวเราไม่ใช่ไหนกูไม่ใช่ไหนโอ้โหจะนอนเซ็งมาบ้านเลยจ้ะมาท้าเนี่ยเนี่ยจะนอนด้วยกันเราคงต้องยิงคงจะเสียยังคงအကုန်လုံးကတော့ဒါအကုန်လုံးကကျွန်တော်ချစ်သူတွေပဲလေဒါ928နဲ့ချစ်တာလေအချစ်ပဲရောအဲ့တော့တမတ်ရှင်တမတ်လို့ရပါတယ်ဒီကတော့ချစ်သူကတော့ရှိပါတယ်လက်တွဲပေါ်ကတော့မရှာဖြစ်သေးရောမတင်တော့လောက်သေးဘူးဗျကျွန်တော်ကချင်းနေလောက်တာဆိုကျွန်တော်လုတ်တဲ့အလုပ်ပေါ်လေလက်ခံနိုင်မှာလေရောကျွန်တော်ကနားလည်နိုင်မှာလေရောလေလူပုံစံဆိုကျွန်တော်နဲ့ကျွန်တော်နဲ့ဟိုဘယ်လိုပြောလဲကာရီတာကိုက်နေတော့အဆင်ပြေအောင်ကျွန်တော်နေကျွန်တော်ကနေတတ်တယ်လို့နေတယ်အဲ့တော့ကျွန်တော်နေတတ်တယ်လို့နေရဲ့လူဒီကနေကောင်းအောင်ပြုံနေဆုံးမပေးနိုင်ဘူးဆိုတော့မေးတယောက်လူမျိုးအဲ့လိုမျိုးအမေတယောက်လူမျိုးဆုံးမပေးနိုင်မယ်ကျွန်တော်လမ်းပြပေးနိုင်မယ်လူအချင်းဖြစ်ပေါ့ဒီကနေလိုက်ပြီးကျွန်တော်ထိန်းချောင်းနိုင်မယ်ဆိုအဆင်ပြေပါမမအအဲ့လိုမျိုးလည်းမဟုတ်ဘူးဗျမမရဲ့ညီမလေးရဲ့အဲ့ဒါကြီးကအပေါ်တွေပါတကယ်ရှိလို့ရှိရင်ဒီအရာဟို40ကျော်ပြည့်50ကျော်ပြည့်အဲ့ဒါကြီးကြီးငယ်ငယ်မဆိုင်ဘူးချစ်ဆိုတာအေးစေးတည်နေတဲ့ပုံစံမျိုးလောက်ကြိုက်တာကြိုက်တယ်ကျွန်တော်အေးစေးတည်နေတဲ့ပုံစံကြိုက်တယ်ကျွန်တော်ကဟိုကျွန်တော်စိတ်မျက်စိထဲမှာမြင်တာပေါ့နော်အဲ့တော့ဒီကလစင်လေးကိုကြိုက်တယ်ဒီကျွန်တော်မသိဘူးအဲ့ကျွန်တော်လူတယောက်ကိုတွေ့လိုက်ရတယ်လူအပြုံးနဲ့စပြီးနှုတ်ဆက်တဲ့လူတွေသဘောကျတယ်လူတိုင်းပေါ့သဘောကျတယ်ဆက်ဆိုအရင်ရအောင်ကလေးထားခဲ့ပြီဇင်ရလည်းမထားခဲ့ဘူးထားခဲ့ဘူးထားခဲ့ဘူးကန်ထက်ပေါ်ကောင်ကလေးမျိုးလည်းမရှိဘူးဒီကဟိုပြောမလဲအသေးကွဲရမှာတဲ့မကြောက်လာတဲ့စိုင်းလူတိုင်းလူတိုင်းပေါ့နော်တေချာစဉ်းစားကြည့်မယ်ဆိုရင်လူတိုင်းကလည်းအသေးကွဲမှာလည်းကြောက်ကြတကယ်အသေးကွဲပြီဆိုရင်အဖီလေးကိုရမ်းကြိုက်တယ်အာလူတိုင်းပြောလားကွဲဘူးတဲ့လူတိုင်းသိကြတယ်အဖီလေးကိုရမ်းကြိုက်တယ်သူ့ဆိုရင်ခံစားချက်ကြီးအားခံစားချက်ကြီးဟိုငါခံစားချက်ကြီးလို့ပဲပြောလို့ရမယ်ကျွန်တော်ယင်တွေကလာရတဲ့အကြောင်းကျွန်တော်ခံစားချက်တော့ကျွန်တော်ခံစားချက်ပဲကျွန်တော်ယင်တွေရေးပြီးဟိုယင်တွေကလာရခံစားချက်ကြီးကျွန်တော်သိတယ်အရှင်အစ်စ်လေးဖန်ကြီးနေကျွန်တော်တကြံတရှင်းလေးလည်းလောက်ထားတယ်ဟုတ်ကျွန်တော်တကြံတရှင်းလေးလောက်ထားတယ်ပြီးတော့ဟိုအရှင်တရှင်းလေးတစ်ပုတ်လည်းတကြံပြည့်ထွက်မယ်အားလုံးမျော်လေးတောင်းတနေကြတဲ့အချိန်ချိန်မှာဆိုတရှင်းလေးလေးကျွန်တော်လောက်ထားတယ်ပွဲထွက်မယ်လို့ထင်ပါတယ်တကြံတရှင်းကတော့ကျွန်တော်ရေးထားတဲ့တရှင်းကတော့ကျွန်တော်တစ်ပုတ်ကျွန်တော်ဟုတ်အရင်တော့ရေးထားပြီးဟုတ်အရင်တော့ဆိုထားတဲ့တရှင်းလေးကိုကျွန်တော်ပြန်ပြီးတော့ကောင်းကောင်းလေးအဲနားလေတကြံတဲ့ဆရာကြီးနဲ့တိုင်ပြီးတော့ကျွန်တော်ပြန်ဆိုထားတယ်တိထားတယ်ပြီးတော့အဲတကြံတရှင်းတကြံတရှင်းလေးပြီးတော့တခြားအဆင်နဲ့ဘရောက်လက်ဆောင်အဲတကြံမိုးတို့ရှားဝင်တော့မင်းသားကြီးတို့ဗျာရှားဝင်တော့မင်းသားကြီးအဲ့ဒါလေးအဲ့တရှင်းလေးကျွန်တော်ငငယ်တည်းအရင်ကြိုက်တာကျွန်တော်အရင်ကြိုက်တယ်အခုလည်းကြိုက်အခုချိန်လည်းကြိုက်တကြံတိုင်းလည်းနားထောင်ဖြစ်တယ်ဆိုတော့ဒါလေးတွေတော့ကြိုးစားပြီးဆိုကြည့်မယ်ဘူးရင်လည်းမပြောင်းပြီးတော့ဟိုအရင်ဆန်းတဲ့တိုင်းမှာဒီပုံစံအတိုင်းအောင်မှကိုယ်တန်းတဲ့ live ဖောင်ဘလို့စုံလဲဆိုအဲ့လိုမျိုးတော့စဉ်းစားထားပါဘေးအရင်လောင်းမယ်ကြည်ပြူနိုင်မလားကွယ်အဲ့အချင်းလေးကတော့ဒါအားလုံးသိပြီးသားဖြစ်မှာပါဖြစ်တဲ့ပရိသတ်တွေအတွက်မတရားစကားလေးကတော့ကျွန်တော်ကိုလမ်းမတွေ့ရတဲ့ပုံပါရောက်တဲ့ရက်တိုင်းမှာတွေ့ရတဲ့လူတိုင်းကိုကျွန်တော်လည်းမျက်မှန်းတမ်းပြပါတယ်အားလုံးကျွန်တော်မြင်ပါတယ်အားလုံးလည်းကျွန်တော်ချစ်ပါတယ်
နောက်တွေ့လို့ရှိရင်လည်းခေါ်လို့ရပါတယ်ကျွန်တော်လည်းပြန်ပြီးတော့နှုတ်ဆက်ပါတယ်